မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကပလတ်စတစ်ဆာဂျရီရူတူလုပ်ခဲ့ရာကနေတစ်သက်လုံးအကြီးတန်းရုပ်ဆိုးသွားခဲ့တဲ့မင်္ဂလေးအကြောင်းကိုတင်ဆက်ပေးပါမယ်တို့တဲ့ပြောင်းလဲလာတဲ့ခကြီးမောင်လူတွေရဲ့အလှပစံနှုန်းတွေကလည်းအလှပရေးစီးကြောင်းနဲ့အမျိုးမျိုးသောပြုပြင်ပြောင်းလဲမှုတွေဖြစ်လာခဲ့ပါတယ်။ Plastic surgery ခွဲစိတ်ပြုပြင်မှုရဲ့ကောင်းကျိုးတွေကအပြစ်အနာစာရှိတဲ့ခန္ဓာကိုယ်ပေါ်ကအစိတ်အပိုင်းလေးတချို့ကိုကြည်ကောင်းသွားအောင်ပြုပြင်နိုင်တယ်လို့ခွဲစိတ်ပြုပြင်မှုရဲ့ဆိုးကျိုးကတော့မူလမွေးရပါရုပ်ရည်ကိုပိုပြီးအကြီးတန်းသွားအောင်ဓာတုဆေးဝါးတွေရဲ့ဘေးထွက်ဆိုးကျိုးနောက်ဆက်တွဲကျန်းမာရေးအခြေအနေတွေခံစားလာရတာပဲဖြစ်ပါတယ်။တရုတ်နိုင်ငံကဆယ်ကျော်သက်မိန်းကလေးက3နှစ်အတွင်း plastic surgery ခွဲစိတ်ပြုပြင်မှုပေါင်း100ကျော်လုပ်ခဲ့ပြီးတဲ့နောက်သူမရဲ့အကြောင်းတွေက2021နဲ့2022ခုနှစ်တွေမှာကမ္ဘာသတင်းစာမျက်နှာပေါ်အထိရောက်လာခဲ့ပါတယ်။ကြိုးချုံနှောက်လို့အမြင်ရတဲ့မိန်းကလေးဟာမွေးရပါရုပ်ရည်လေးကိုပြုပြင်ခွဲစိတ်မှုပေါင်းရာနဲ့ချီလုပ်ခဲ့ရကနေဆူဆူရွရွနဲ့ချီမကောင်းလောက်အောင်ရုပ်ပြက်ဆင်းပြက်ဖြစ်သွားခဲ့တာပေါ့။2022ခုနှစ်ဖေဖော်ဝါရီလမှာနာမည်ကြီးပိုလန် YouTuber တယောက်ကသူမအကြောင်းဗီဒီယိုတစ်ခုတင်ပြီးတဲ့နောက်ချူနာကပြန်ပြီးတော့ popular ဖြစ်လာခဲ့တာပါ။ရှန်ဟိုင်းတို့ကအသက်18နှစ်အရွယ်မိန်းကလေးအောင် social media platform ပေါ် follower 5,000 ကျော်ရှိကြောင်းသိရပြီးသူမရဲ့အသက်ငငယ်လေးမှလုပ်တဲ့အလှပခွဲစိတ်ပြုပြင်မှုတွေကသူမကို plastic ရုပ်တစ်ခုလိုပရိသတ်တွေကထင်မြင်မှတ်ယူကြတာပါ။ချူနာဟာ၃နှစ်အတွင်းခန္ဓာကိုယ်အစိတ်ပိုင်းနေရာတွေများစွာကမတူညီတဲ့ခွဲစိတ်ပြုပြင်မှုပေါင်း100ကျော်လုပ်ခဲ့တယ်လို့သိရပါဗျ။လူတွေကသူ့မအားရုပ်ဆိုးတယ်လို့ပြောပြီးအနိုင်ကျင့်တာမျိုးတွေလည်းရှိတာကြောင့်သူ့မကမျက်ရည်တွေခွဲစိတ်ဖို့အတွက်မိဘတွေစီကနေငွေကြေးတွေမရမကတောင်းဆိုပူဇော်ခဲ့တယ်လို့လည်းသိရပါဗျ။အဲ့ဒီလိုမျိုးအလှပခွဲစိတ်ပြုပြင်မှုတွေဟာတရုတ်နိုင်ငံမှာရှေ့ပန်းစားပြီးမိဘအစဉ်အဆက်ကဆင်းသက်လာတဲ့မျက်အိမ်ချင်းချင်းမျက်ရည်မရှိတဲ့မျက်လုံးတွေကိုမျက်အိမ်ကျဲအောင်မျက်ခွန်ခွဲစိတ်ပြုပြင်မှုတွေလုပ်လာကြတာဖြစ်ပါတယ်။သူမရဲ့မွေးရပါရုပ်ရည်လေးကိုလုံးဝမမတ်မိနိုင်လောက်အောင်ပြောင်းလဲသွားခဲ့ပြီးအလွန်ကျိုးပြုပြင်ပြောင်းလဲမှုကနေလူသားတစ်ယောက်လိုရုပ်တောင်မထွက်တော့ပဲဂျိုသားတစ်ကောင်လိုပဲဖြစ်နေတာကိုတွေ့ရပါတယ်။အဲ့ဒီနောက်ချူနာဟာနှာခေါင်းပြုပြင်ခွဲစိတ်မှုရင်သာခွဲစိတ်မှုနှုတ်ခမ်းသားပြုပြင်ပြောင်းလဲခြင်းတွေနဲ့တခြားသောခွဲစိတ်မှုတွေများစွာကိုလုပ်ခဲ့ပါတယ်။ဒီလိုမျိုး plastic surgery နဲ့အလှပခွဲစိတ်ပြုပြင်မှုမှာဆွဲလန်းနေတဲ့အထိဖြစ်တဲ့ချူနာဟာသူမရဲ့မိဘတွေအားချိန်ချောင်းမှုတွေလုံလာတဲ့အထိကိုရှိခဲ့ပါတယ်။ယွမ်လေးတန်ဒေါ်လာ6သိန်းကျော်ကုန်ကျစရိတ်ရှိခဲ့တဲ့သူမရဲ့ခွဲစိတ်ပြုပြင်မှုစရိတ်တွေမပေးခဲ့ရင်ကြောင်းထွက်မယ်လို့တောင်ဆိုခဲ့ပါတယ်။Project 94နဲ့ interview မှာချူနာကကျမမစားနိုင်မတောက်နိုင်ဖြစ်ရင်တော့ကျမအဆင်ပြေပါတယ်။ဒါပေမဲ့ plastic surgery မလုပ်ရဘဲအသက်မရှင်နိုင်ဘူး။ကျမနားမကိုမကြောက်ဘူး။ရုပ်ဆိုးမကိုပဲကြောက်တာလို့ဖြေကြားခဲ့ပါတယ်။2022ခုနှစ်မှာချူနာက internet သတင်းစာမျက်နှာတွေပေါ်ပြန်လည်ရောက်လာခဲ့ပြီးသူမအကြောင်းရိုက်ကူးထားတဲ့ video ကကြည့်ရှုသူတန်းတဲ့ချီရှိခဲ့ပါတယ်။social media အသုံးပြုသူတွေကတော့ဆယ်ကျော်သက်ကောင်မလေးတယောက်ရဲ့ဝမ်းနဲ့စရာကောင်းတဲ့အကြောင်းကိုမှတ်ချက်တွေများစွာရေးသားခဲ့ကြပါတယ်။ဒါကလူမှုအတိုင်းဝိုင်းမှာလူတယောက်ရဲ့ဖြစ်တည်မှုကိုယုံကြည်မှုမရှိအောင်စိတ်မလုံခြုံအောင်လုပ်တဲ့အကြောင်းရဲ့စိတ်မကောင်းဖြစ်စရာပါပဲ။ဒါကသူမအမှားမဟုတ်ပါဘူး။လူအတိုင်းဝိုင်းရဲ့အမှားပေါင်းလူမှုအတိုင်းဝိုင်းကသူမကိုဖျက်ဆီးပစ်လိုက်တာပါ။သူမကငငယ်လေးနဲ့ခွဲစိတ်ပြုပြင်တာတွေကိုအလွန်အကျူးလုပ်ပြီးသူမရဲ့စိတ်မလုံခြုံမှုတွေကိုကာကွယ်ထားသလိုပါအရင်ကလည်းမလပတဲ့ရုပ်ရည်မဟုတ်ပါဘူး။သူမအစာစိတ်မကောင်းဖြစ်ရတယ်။လူတွေအားလုံးကိုသိစေချင်တာကကိုယ်မှရှိတဲ့ကိုယ်ဆိုးတဲ့ဖြစ်တည်မှုကိုဂုဏ်ယူပါ၊ရုပ်ဆိုးတယ်လို့ပြောကြတယ်။အနိုင်ကျင့်တဲ့လူမှုအတိုင်းဝန်ကလူတွေရဲ့အမှားကြောင့်ဖြစ်ရတာပါ။အလပဆိုတာကျင်နာခြင်းချစ်ချင်းမြစ်တာကောင်းတဲ့လောက်ရက်တွေကလာတာပါ။အခုတော့ဒါကသူမအတွက်အတော့ကိုဆိုးရွားနေပါပြီလို့မှတ်ချက်တွေများစွာရေးသားထားကြပါတယ်။Thank you.